YBI ရှင်စီကပို့တောင်းပါကလုပ်ငန်းလိုင်စင်ပိတ်သိမ်းသည့်အထိအရေးယူမည်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရန်ကုန်မြို့တွင်ပြည်ဆွဲနေတဲ့ YBI ရှင်လိုင်းတွေမှာသက်မတ်ရှင်စီကနှုံထပ်ပို့ပြင်းရှင်စီကတောင်းခံနာတွေကိုတွေ့ရှိပါကလုပ်ငန်းလိုင်စင်ပိတ်သိမ်းတဲ့အထိအရေးယူဆောင်ရွက်သွားမယ်လို့ရန်ကုန်တိုင်းဒေသကြီးပုဂ္ဂလိကတည်ယူပို့ဆောင်ရေးကြီးကြပ်မှုကော်မတီ YRTC ကနေသိရပါရယ်။ဒါအပြင်ယခုကာလဟာမိုးရာသီကိုရောက်ရှိနေတဲ့အတွက် YPS ရှင်မောင်းသူတွေလိုက်နာကြဖို့ညွန်ကြားချက်တွေထုတ်ပြန်ပေးထားတယ်လို့ YRTC မှတွက်ဖက်သွင်းရေးမှူးဦးလျံကျင်မန်ကပြောပါရယ်။မိနီဖြတ်မောင်းတာဒီတကားဖွင့်မောင်းတဲ့ဟာဆိုဒီတဲ့ဒီပိုင်းပြုတ်ကြပြီးတော့ဆုံးတာဒီပိုင်းရှိတတ်ပါတယ်။နော်အဲ့ဒါမျိုးတကားဖွင့်မောင်းတာတွေကိုကျွန်တော်အကြီးယူပါတယ်တစီနဲ့တစီတော့ရှင်ပြိုင်ပြီးတော့မောင်းနေတဲ့ယင်ဒီအဲ့ဒါတွေလည်းအကြီးယူပါတယ်စပယ်တင်တဲ့ဟာဆိုရင်ကျွန်တော်တို့ CNG 3လပိတ်တာတို့ယင်စီခါကိုတော့ပူတောင်းတဲ့လို့ရှင်လဲတော့ CNG 6လပိတ်တာတို့တနည်းပိတ်တာတို့ပေါ့နော်လုပ်ငန်းလိုက်စင်ပိတ်တာတို့ပေါ့အဲ့လိုအကြီးယူပါတယ်ဒီလိုမျိုးယင်စီကလမ်းစီကအဓိကပေါ့ဒီမီနီဖြတ်မောင်းတာတို့ပေါ့ဆိုရင်ကျွန်တော်တို့အဲ့ဒီယင်မောင်းတွေကိုကျွန်တော်တိချာရုံးမှာတင်တန်းနေပြန်ပို့ချပြီးတော့တောင်းယူမှုတောင်းခံမှုရှိတဲ့เนาะရေမောင်းကောင်းတယောက်ဖြစ်ဖို့ဆိုတော့တင်တန်းပြန်ပေးတာတွေပဲလုပ်ပါတော့အခုဆိုရင်မိုးရာသီဖြစ်တဲ့အတွက်ကြောင့် YBS ရေမောင်းဒီเนาะပို့ပြီးတော့တတိထားဖို့ YTC အနေနဲ့ YBS ရေမောင်းဒီလိုက်နာဖို့ဆိုတော့ညွှန်ကြားချက်တွေထုတ်ထားတာရှိပါတယ်မိုးရာသီဆိုရင်လမ်းပေါ်မှာเนาะဆက်စီယူစိမ့်တဲ့အတွက်ကြောင့်เนาะလမ်းเนาะချောတာရှိပါတယ်เนาะအဒါဒီတတိထားတာယာဒီเนาะလဲပြီးဖို့တာယာဒီမှာလဲလီပုံချင်းများလွန်းလို့ဆိုရင်လဲလန်ချောတက်ပါတယ်เนาะအဲအကြောင်းအတာဒီလည်းကယူဆိုင်ပြီးတော့တော့ဆောင်ရွက်ဖို့ဒီမိုးရာသီပါဆိုလို့ရှိရင်လမ်းပေါ်မှာရွှွန့်ညွန့်ဒီပါလည်းရှိတတ်ပါတယ်เนาะအဲ့ဒီဟာလည်းရှိလို့ရှိရင်လန်ချောတက်ပါတယ်เนาะတတိပေးထားပြီးတော့မောင်းနေမှုယင်းဒီကိုအချိန်ပြင်းပြင်းနဲ့เนาะမမောင်းမှုပေါ့မိုးရာသီပါဆိုရင်ကျွန်တော်တို့မြင်ကွင်းကောင်းမှုလိုပါတယ်အဲအကြောင်း wire body လည်းမကောင်းလို့ရှိရင်တော့ကောင်းတဲ့ဟာနဲ့လဲဖို့ညွှန်ကြားထားပါတယ်ပိုးများတဲ့အချိန်မှာဆိုရင်တော့မောင်းမဲနေပြီးတော့မမြင်ရဘူးဆိုရင်လည်းမိကြီးဖွင့်မောင်းမှုနော်ပြီးတော့ရုတ်တရက် break မအုပ်ဘူးပေါ့အဓိကတော့အဲ့ဒီချက်တွေကိုကျွန်တော်ညွှန်ကြားထားပါတယ်ရန်ကုန်တိုင်းဒေသကြီးရဲ့အတွင်း YPS ရှင်လိုင်းပေါင်း138လိုင်းမှာရင်စည်းရေစုစုပေါင်း3600နီးပါးခန့်ဖြင့်နေစဉ်ပြေးဆွဲလျက်ရှိနေတယ်လို့သိရပါတယ်ရှင်